Yosa bobinsa teminsa tanginsa tarana kedo. Sadaroriya desani dama binyaya badadi. Edang go tarana kemang edang tarana mokdamang. Edang tarana magamata badoka pamosere. Yosa nadume sojin bogodi bodinsa dune ukai buzo taiti. သောလောကထွတ်တံသဗ္ဗေညုတံမြတ်စွာဘုရားရှင်၏ဉာဏ်တော်များ၎င်းဓမ္မေသမလေးတံဘူလေးတံနိဗ္ဗာန်ပရိယတ္တိဆေဘောတော်တရားတော်များပေါင်းအား၎င်းတံဃေသမေကတံလေးယောဘလတံလေးယောမေနတယံဘုနေတယံကျင့်သုံးတော်မူကြကုန်သောသံဃာတော်ရှင်ကောင်းရှင်မြတ်တို့ကို၎င်းသရဏဤတိကိုယ်ပွဲအားထားခြင်းတို့သည်ယန္တိရောက်ကြပါ၏ကိုဟိစန္ဒာရီလေးပါးဂုဏ်တော်ရိယာသစ္စာနိဒုက္ခသမုဒယမေဃနိရောဓသစ္စာတိဟုသောသစ္စာလေးပါးမြတ်တရားတို့ကိုသမ္မာပညာယကောင်းသောဉာဏ်ပညာဖြင့်ပတ်သက်သည့်ရှင်မြင်တတ်ပါ၏။ဣဒံဂုဏ်တရဏံဤဣဒံဤတရဏံဤသောရှင်မြင်ကိုစားခြင်းတို့သည်မင်္ဂလာမင်္ဂလာနိကောင်းမြတ်သောမင်္ဂလာတို့ဖြစ်ပါ၏။ခေမာခေမာနိဘေကင်ကြပါဘေကုံဤဩဒ္ဓမ္မဩဒ္ဓမ္မနိမြင့်မြတ်ကြပါဘေကုံဤဧတံကိုသရဏံဤဧတံဤသရဏံဤသောချွမင်းကိုစားခြင်းတို့ကိုအာဂမအစွဲထောက်ထားပြီးဝိသဗ္ဗဒုက္ခကံသိသောစိယဘုံတို့မှာပမုဇ္ဇရေပမုဇ္ဇန္တိကိုစီကိုငါလွတ်မြောက်ကြရပါဘေကုံတို့ဤလို့သစ္စာဘုရားမင်းကြားအပ်သောတရားဒေသနာတော်လာသည့်နေ့အညီယနေ့ယခုဘုရားတရားသံဃာယရဏမြတ်သောမောင်ပေါင်းတို့ကိုယုံကြည်စွာဖြင့်ယုံသည်မြတ်တို့လည်းဆုံးမို့၍ရှိခိုးပူဇော်ဖုံးမြော်မှန်လျော့ကရောကြရာကုန်သောကာယကံကုသိုလ်ဝစီကံကုသိုလ်မနောကံကုသိုလ်စေနာပေါင်းတို့ကြောင့်မိမိတို့အလိုရှိအပ်တောင်းတအကျဉ်းစီရမြတ်တို့သောမောမနာမတိမြဲနေရာဖြစ်သောနိဗ္ဗာန်သို့၎င်းဒုက္ခခတိချုပ်ပြန်ငြိဝိဇတိယဖြစ်သောနိဗ္ဗာန်သို့၎င်းတထောင်ငါးရာကိလေသာဘုဒ္ဓအလောင်းတတ်တို့၏ငြိယသိယချုပ်ရဖြစ်သောမဘုံနိဗ္ဗာန်ကိုဤဘဝဤခန္ဓာဤသာသနာတွင်မှာပင်လင်းလင်းမြန်သောဉာဏ်တို့ဖြင့်ရလွယ်ရောက်လွယ်မျက်မှောက်ပြုလွယ်နိုင်ကြသည်ဖြစ်ကြပါစေ။ဒီလာလေးအခြင်းလေးယူချမယ်အဟံဗန္တိနိဗ္ဗာန်ပဋ္ဌေယန္တိနသီတရဏိနသဟနဝိင္ကသီလံသမာဓိယာမဗန္ဒေရှင်ဗျာအဟံတပိတော်သည်နိဗ္ဗာန်ဒုက္ခခန္တိကိဉ္ဉ္ယာမမြတ်နိဗ္ဗာန်ကိုပဋ္ဌေယန္တိနတို့လာတောင်းတသောအဖြစ်တိတရဏိနဘုဒ္ဓံတရဏံဂစ္ဆာမိဓမ္မံတရဏံဂစ္ဆာမိသံဃံတရဏံဂစ္ဆာမိဤတရဏဂုံ၃ပါးနှင့်သဟာဒုတကဝနဝိင္ကသီလံပါဏာတိပါဒာအဒိနာဒါနာအဗျမစရိယဘုဒ္ဓဝါဒသုရာမေရယဝိကာလဘောဇနံနိစ္စဂိတဩဇာသယနမဟာသယနမေတ္တာသဟဂတိနစေတ္တသာအစဖြာသောဘောဝါသောသီလတော်မြတ်ကိုသမာဓိယာမကောင်းစွာခြင်းသောသောဒီပါဤအရှိန်ဘုရားဣဒံမေပုံဉ္စနိဗ္ဗာန်တသစ္စယောဟောတုဣဒံပုံဉ္စဘာကံသဗ္ဗသတ္တနံဘာဇိမပပမတိနသီလံသမ္ပါတိထာဣနိသာသနာတော်သစ်ကလေး2568ခုတုတ္တဝဟာရကောဇာသစ်ကလေး1300
86ခုဘာကောင်းလာဇန်6ရက်နေ့ဒီနေ့ဆယ်ရက်ရှစ်လ2024ခုနှစ်ညချမ်းအချိန်သစ္စာတရားတွေမြတ်စွာဘုရားဟောတော်မူခဲ့တဲ့ခန္ဓာဝကတံယုတ်ပါဠိတော်ကလာရှိတဲ့ဒုက္ခတုတ်တံကိုအရှိခံပြီးတော့ဟောပြီးဟောကြားနိုင်ကြခြင်းကိုကြားမှာဖြစ်အဲဒီတော့ခေါင်းစည်းလေးကအရိယာဖြစ်ဖို့ကျင့်သုံးဆုံးလို့ခေါင်းစည်းလေးဝင်ဘုထိပ်ပန်းစင်ကဟောကြားနိုင်ကြခြင်းကိုကြားမှာဖြစ်ဒါကြောင့်မလို့ဒီတရားတော်မြတ်ကိုဟောတော်မူခဲ့တဲ့ဘုရားရှင်ကအာယုံပြု၍ဘုရားနုဒတိပွားများကြမယ်လို့ရှိပြီးဘုရားအာယုံပြုတာနမောဒုက္ခသုတ္တန္တသံဓမ္မဒေသကတ္တသမ္မာသံဗုဒ္ဓတ္တနမောဒုက္ခသုတ္တန္တဓမ္မဒေသကတ္တသမ္မာသံဗုဒ္ဓတ္တသမ္မာသံဗုဒ္ဓတ္တဒုက္ခသမုဒယနိရောဓနှင့်မေဃတ္တရာလိသ္စာကိုစေယမကုတယံဘုညံတော်မြတ်ဖြင့်ထိုးရင်းယတိမိတော်မူတတ်ပါပြီထသောဒုက္ခသုတ္တန္တဓမ္မဒေသကတ္တအရိယာဖြစ်ဖို့ကျင့်သုံးသောအမိပြသောဒုက္ခသုတ္တံကိုဩဘောညွန်ပြဆူဆုံးမှတော်မူခဲ့ပါသောမြတ်စွာဘုရားမြေမကံသစ္စာလေးတန်တရားမှကိုသိလို့မြင်လို့မျက်မှောက်ပြုလို့ကြောက်သောဘုရားတပည့်တော်တို့သည်မြာမကမဉ္စဘုညာယလိုကြကုန်သောဗျာတပိတော်တို့သည်နမောဗုဒ္ဓဂုံတော်အောင်မြင်ညော်၍ယုတိမြတ်တို့မညွတ်ကြွ၍ခြေကိုချင်းသည်အတုဘဝတို့စင်စေမသွေဖြစ်ပါစေတည်းမြတ်စွာဘုရားဘေယဣတိနသစ္စာဝေစိနဤသောနှုတ်တံဟောထုတ်ပြန်၍ဟုတ်မှန်သောဝစီသစ္စာပဏာမစကားကိုယုတ်ပတ်တရစေပူဇော်ရသောကုသိုလ်စေရနာတရဆွမ်းတို့ကြောင့်သံမင်းမင်းလူရရနှင့်ပြပြပြမမတွင်ကဝိဥသောလုံးစုံလင်ပြကုန်သောပါဏိနောယနေ့ယခုအမတ္တဒါနဓမ္မဒါနတရားအလိုပေးလိုကြကုန်သောလူတကားလူမှန်များနှင့်ယောဂိသူတော်ကောင်းများယံဘုသောယံဘုသံများမြို့နယ်သူမြို့နယ်သားများပြည်နယ်သူပြည်နယ်သားများနိုင်ငံသူနိုင်ငံသားများကမ္ဘာသူကမ္ဘာသားတို့သည်တမ္ပအန္တရာယောလုံးစုံသောဘိဗအန္တရာယံသူအမန္တများတို့သည်ဝိနတန်တို့ပိဉ္စဘိက္ခေယေမတင်တကသောကိစ္စလေးကြောင့်နိုင်ကြပါစေတမ္ပအန္တရာရောရောကန္တရကသတ္တန္တရကဒုဗိက္ခဏအကျဉ်းတိသောကာကြီးသောမှာလောကိနိုင်ကြကုန်လျက်ဒုက္ခမင်္ဂလာသည်ကောင်းသောချမ်းသာမင်္ဂလာအပေါင်းတို့သည်ဘဝတူနိဂါဇန်နိဗ္ဗာန်ရောက်သည့်ကာလ၌အောင်စိတ်ရှင်လန်း၍ကြံကြံမာမာချမ်းချမ်းသာသာရှိနိုင်ကြပါစေကုန်သတည်း။ယနေ့ယနေ့ပုဂ္ဂိုလ်လေးထင်ပါဘုရားအေးတော်အညာတာထိုင်ပြီးတော့တရားဟောခြင်းတရားနာခြင်းဖြင့်အရှင်လေးကိုတန်ဖိုးရှိရှိအသုံးပြုကြပါတန်ဖိုးရှိတဲ့ဘဝမှာလောကမှာဒီဘဝဒီလောကဆိုတာတန်ဖိုးရှိဆုံးပဲလူလောကတော့တန်ဖိုးရှိတာမရှိဘူး။ဘုရားကတော့မနုဿတ္တဘာဝဒုလဘလို့မိတယ်။သက္ကတာဒုလဘလို့လည်းမဟုတ်ဘူး။ဇမတာဒုလဘလို့လည်းမဟုတ်ဘူး။နတ်ပြည်ရောက်ဖို့ခက်တယ်၊ဇမပြည်ရောက်ဖို့ခက်တယ်လို့မြတ်စွာဘုရားမဟုတ်ခဲ့ဘူး။မနုဿတ္တဘာဝဒုလဘလို့ဟောတယ်အကြောင်းလဲဆိုတော့ဒီလိုလောကကနေပြီးတော့နတ်ပြည်ကိုလည်းရောက်အောင်
ချိုးစားနိုင်တယ်ပြမပြေကိုရောက်အောင်လဲသမထဘာဝနာအထုနိုင်တယ်လူဘဝကိုလည်းရောက်အောင်ပြန်လည်ပြီးရောက်အောင်လဲဆောင်ရွက်ပေးနိုင်တယ်အဘယ်လေးဘုံကိုလည်းသူပြောလူဘဝကရောက်ရှိနိုင်တယ်နိဗ္ဗာန်ကိုရလို့ရင်လည်းနိဗ္ဗာန်ရောက်ချက်အကျင့်ကိုကျင့်ပြီးတော့မညာဘုံညာကိုရရှိနိုင်တယ်။ဒါကြောင့်လို့ဘဝဟာလမ်းဆုံလမ်းခွာလမ်းလေးခွာနေတူတယ်။ကိုယ်တို့ကြိုက်တဲ့ဘဝကိုယူလို့ရ။ကြိုက်တဲ့ဘဝကိုဆူတောင်းလို့ရ။ဒါဒုက္ခိဘဝကိုတော့ဆူတောင်းလို့ရ။နိဗ္ဗာန်ကိုတော့ဆူတောင်းလို့မရဘူး။နိဗ္ဗာန်ကိုတော့ကျင့်ပြီးတော့ဆူတောင်းဆူတောင်းပြီးကျင့်ရမယ်။မဉ္ဇဉ်ဘုံဉဏ်ကတော့နိဗ္ဗာန်ဘုံဉဏ်နိဗ္ဗာန်ချမ်းသာဖို့တော့တာမန်ကိုယ်တို့စေရဏနဲ့မရနိုင်ဘူး။ဘာဖြစ်လို့တော့အိမ်မွေလုံးနဲ့တာမန်တရားတွေအချင်းမဖို့နိဗ္ဗာန်ရဖို့ခက်တယ်။အဲဘုံနိယကမြတ်စွာဘုရားကိုချောက်ထားတယ်ပေါ့ဘုံနိယမထေရကဘုရားကြီးတော်မူသောမြတ်စွာဘုရားနိဗ္ဗာန်လူတိုင်းနိဗ္ဗာန်ရောက်နိုင်ပါသလားဘုရားဘုံနိယမရောက်နိုင်ဘူးလူတိုင်းနိဗ္ဗာန်မရနိုင်ဘူးနိဗ္ဗာန်ရဖို့အတွက်ဘာနေလိုအပ်တယ်လဲဘုရားတရားတရားလိုအပ်တယ်ကွာဒီတရားဒီကိုယ်တို့လို့ရှိနေတဲ့တရားတရားတရားကြီးထိုင်နေတဲ့တရားတရားတရားတို့တရားများကိုရခြင်းရောက်ခြင်းမျက်မှောက်ပြုလို့တဲ့တရားတရားဆွေလုံးသောဝရိယတင်ပြီးကိုယ်နဲ့အသက်မငက်ကွက်ပဲကြိုးစားလို့တဲ့တရားတရားရည်ကြီးပါတယ်အဲ့ဒါမျိုးတရားတရားနဲ့ပြည့်စုံသောမေဖို့နိဗ္ဗာန်ရနိုင်တာမရသေးဘူးပညာတို့တဲ့တရားကိုပညာနဲ့ဖော်လို့မှမေဖို့နိဗ္ဗာန်ရနိုင်တယ်ဟာအဲ့ဒါလို့ပြောတယ်။သို့အတူ။အိုကနကမောက္ကလနာသုတ်တော်လမ်းကြည့်လိုက်။ကနကမောက္ကလပုံလားဆိုတာကသူကဗေဒင်ကြောင်းကျင်တယ်။သူကဗေဒင်တွေကိုအမြဲတမ်းတွေ့ချက်ပြီးတော့ကာထာမန္တရွတ်ပတ်ပြီးတော့သူတို့ဗျမနာတယ်။အဲ့ဒါလိုပဲပြုလုပ်ပြီးနေကြ။ပညာတတ်တယ်။ကနကမောက္ကလပုံလားသူဆောင်ပြီးတော့ပုံနာအဖွဲ့တွေဘုရားထံရောက်လာ။ဒါဆိုဘုရားထံရောက်လာတော့ကနကမောက္ကလကပုံနာကတင်းတင်းလျောက်ပတ်သောနေရာနဲ့ထိုင်နေ။ထိုင်ပြီးတော့ဘုရားကိုမေးချောက်ပါတယ်။ရှင်တော်ဗုဒ္ဓတဲ့တပည့်တော်အရှင်ဘုရားဝန်မလေးဘူးဆိုရင်ပု္ပ္ပာလေးမေးခွင့်ပြုပါတေယုဒတိနဲ့မေးလျှောက်လဲ့ချီပြီးတော့ဘုရားကမေးလို့ရတယ်အဲ့တော့ဘုရားတဲ့ဘုရားရှင်သာသနာတော်မှာနိဗ္ဗာန်ဆိုတာရှိတယ်လို့ပြောတဲ့ချက်ပါနိဗ္ဗာန်ရောက်တော့တရားလည်းရှိတယ်လို့ပြောတဲ့ချက်ဒီတော့ရှင်ဘုရားနဲ့တဝိတ္တာဝကတွေကနိဗ္ဗာန်ရောက်ဖို့လမ်းတွေညွှန်ကြားတဲ့ပုဂ္ဂိုလ်တွေလည်းရှိတယ်။သို့တော်ဖေ။တချို့တချို့သောပုဂ္ဂိုလ်တွေသာနိဗ္ဗာန်မဲ့ဖို့ရပြီးတော့တချို့တချို့ပုဂ္ဂိုလ်တွေနိဗ္ဗာန်မရောက်ပါဘဲနဲ့31ဝန်ဒီကုသောကိရိတာညွန်အိုင်ထဲမှာလဲလျော်ပြီးတော့ကာမဂုဏ်အာယုန်တွေမှာလဲလျော်ပဲနဲ့မွန်းကျန်နေကြပါသေးတာတွေ့ရပါတယ်ဖေ။အဲ့ဒါဘာကြောင့်အချင်းမယားကြီးကလည်းဟောပေးနေတယ်ပြပေးနေတယ်တကယ်လမ်းလည်းရှိနေတယ်နိဗ္ဗာန်ဆိုတာရှိပါတယ်ဘာလို့ကျင့်တော့ကျင့်ကြတာပဲတဲ့အာထုတ်ကြတာပဲတဲ့ဘာလို့မဖို့နိဗ္ဗာန်တချို့တချို့သာနိဗ္ဗာန်မဖို့ရပြီတော့အနည်းငယ်သောပုဂ္ဂိုလ်တို့သာမေဖို့နိဗ္ဗာန်ရပြီးတော့မြတ်သောအဘယ်မေဖို့နိဗ္ဗာန်မရပါဘူး။ကိရိသာညောင်းအန်ထဲမှာလဲလျောင်းပြင်းနေကြတာဘာကြောင့်ပါလို့ဘုရား။သိမေးထိုက်တဲ့ပု္ပ္ပာလေး။ဘ
ဘုန်းကြီးတို့ဒဂရမများအတွက်မိခဲ့တာလေးတန်ခါနာတင်တော်မူခဲ့ကြ။အော်ဖယားချက်ကုန်ခဲ့တဲ့နှစ်ပေါင်း2500ကျော်လောက်ကအမျိုးရှင်လေးတစ်ခုရှိခဲ့တယ်ဆိုတာလေးဒဂရမတွေသဘောပေါက်ဖို့လိုတယ်။အဲဒီတော့သူကနကမောက္ခလပုံနာကြီးရဝတ်ပြုစင်ကြယ်ဝတ်တဲ့သူကသူအပေါင်းသင်းကြီးကလည်းဝတ်ပြုစင်ကြယ်နဲ့ပုံနာဆိုဂရောင်းကြိတ်ထားတာပေါ့အဲ့ဒါဘုရားကိုမေးတော့မြတ်စွာဘုရားကကနကမောက္ခလံပုံနာတဲ့တင့်ကုန်ကမေးမယ်တိုက်တယ်လို့ဖြေပါသူကသဝတိမှာဆိုတော့ရာဇကျိုးကိုတင်ရောက်ဖို့တလားလို့ပြောဟာချင်းမြတ်ရှင်တော်ဗုဒ္ဓရောက်ဖို့တယ်တပည့်တော်ရာဇကျိုးရောက်ဖို့တယ်ဗျာဒါသူသွားရလမ်းလဲတင်တိမာပေါ့ဟာတိပါတယ်ကြောင်းကျင်ပါတယ်ဘောဝလာနဲ့ကြောင်းကျင်ဟုတ်ပြီတိတ်ကိုလူနှစ်ယောက်တင်းထန်ရောက်လာပြီတဝုသောပုဂ္ဂိုလ်ကသူတို့နှစ်ယောက်သောပုဂ္ဂိုလ်တို့သည်ရာဇဂျိုမျိုးလည်းမရောက်ဘူးလမ်းလည်းမကြောင်းကျင်တော့တဲ့ပုံနာထံကိုလာပြီးတော့မေးပါလိမ့်မယ်အိုးအမောင်ယောက်ျားတဏ္ဍကမောက္ခလပုံနာကျွန်ုပ်တို့ကျွန်ုပ်ဟာရာဇဂျိုမျိုးကိုသွားလိုပါတယ်ရာဇဂျိုမျိုးကိုလမ်းလေးပြညွန်ပေးနိုင်သလားဟာညွန်ပေးနိုင်တယ်တေဘုံနာကအံဘောပုရိသဩယောက်ျာကိစ္စသောဘာလိအိမိနံမေကေနာဤလမ်းတကရောသွားသည်ရှိသောအမုဂဏာမအိမိရှိသောကာမံဘာဝသောလကောနိဂမနေကောင်းမနေကောင်းသောကတော့ရောက်ပါလိမ့်မယ်အမောင်လူလင်ဒီလားနဲ့ပါပါရွာကြီးတွေတရွာပြီးတရွာဖြတ်ကျော်ရမယ်အလွန်စီကားတဲ့ဏီကုံကြီးတခုကိုလည်းတွေ့လိမ့်မယ်အဲဒီဏီကုံကြီးသွားလို့ချင်းရွာပဲနေရွာဖြတ်တန်းပြီးတော့မှလိုက်တာပြီးတော့ကံကြီးကြာမျိုး၅ဝနဲ့ပွင့်နေတဲ့ရေကံကြီးတကံကိုလည်းတွေ့အဲဒီရေကံကြီးကလမ်းတစ်သွဲရှိသေးတယ်ဘယ်လမ်းနဲ့ညာလမ်းညာဘက်လမ်းကိုသွားပါအမောင်ရာဇယုံမျိုးကိုရောက်နေမယ်ဆိုပြီးတော့သင်္ဘုံသားကညွန်ပြတယ်ဆိုကြသူတဲ့အဲ့တော့သင်္ဘုံသားကညွန်ပြလိုက်တဲ့အတွက်တာကြောင့်သူပုဂ္ဂိုလ်ဒီသွားပါလေဆိုင်ဆိုင်မဲမဲသွားတယ်သွားတဲ့ကရေကန်သူ့ရောက်သွားပြီဟာကြာပန်းတွေကပွင့်လှလိုက်တာအော့စရာကောင်းအဲ့တော့ကြာပန်းအကြီးကိုဟိုကြီးဒီကြီးဟိုကြီးဒီကြီးလဲ့လဲ့အဲ့ဒီမှာအချိန်လေးတော်တော်ကုန်သွားကိုသွားမယ်တော့မိသွားမိပြီးတော့သွားရမယ်လမ်းကသူညာဘက်ကိုသွားရမယ်သူ့ဘယ်ဘက်ကိုလှည့်တော့ဘယ်ဘက်ကိုလှည့်တော့ပြောတဲ့စကားလုံးကိုတက်တက်မဲမဲနားမထောင်တဲ့အတွက်တည်းသူဒီရာဇယုံမျိုးကိုရောက်မလားမရောက်ဘူးလားဘာဖြစ်လို့လမ်းလွဲသွားလို့နော်ဒုတိယလူတစ်ယောက်ကလည်းပြန်လာပြီးတော့မေးပါတယ်တဲ့ပထမလူကဲဆိုအသင်ပုံနာကအဖြေပြီးပြီဒီတန်းဒီတန်းသွားပါယောနီကိုရောယောနီကိုယောနီဘယ်လိုပဲဘယ်နည်းရောက်လိမ့်မယ်အဲ့ဒီပါဆက်သွားလို့ချင်းကာမရန်အကြမျိုး၅ဘာနဲ့ပွင့်တဲ့ရေကန်ကြီးတောင်တွေ့အဲ့ဒါပြီးလို့ရှိရင်ညာဘက်ကိုချိုးသွားလိုက်ဘယ်ဘက်မသွားနဲ့ပြောတဲ့အနေဒုတိယလူကြတော့ဆက်ဆက်ရကြာပင်ကြာမျိုး၅ပါးကိုအနှဲငယ်ကြည့်ပြီးတော့ကိုသွားမဲ့လမ်းကိုပဲခြောက်သွားတာဆိုင်ဆိုင်မဲမဲရာဇဂျုံမျိုးကိုတော့သွားချတယ်အေလကဏကမောက္ခလပုံနာငါဥပမာသင်ကိုပြောပြီးရာဇဂျုံမျိုးဆိုတာလည်းရှိတယ်ရာဇဂျုံမျိုးသွားရလမ်းလည်းရှိတယ်သင်ပုံနာကလည်းလမ်းမှန်ကောင်းပါလေခင်နဲ့ဘာကြောင့်လို့ရာဇဂျုံမျိုးမရောက်ပါဘဲနဲ့ဒုတိယလူရာဇဂျုံမျိုးရောက်သွားတာဘာကြောင့်လို့အဲ့တော့ပါတော့လဲဆိုတော့ပုံနာကနကမောက္ခလပုံနာကရှင်ကောဓမားတပည့်တော်နဲ့မဆိုင်ပါဘူးရာဇဂျုံမျိုးရောက်တာမရောက်တာတပည့်တော်နဲ့မဆိုင်တပည့်တော်ကလမ်းညွန်သမားပါတဲ့တပည့်တော်သူ့ကိုအရောက်မပို့နိုင်ဘူးလမ်းပဲညွန်ပေးနိုင်တယ်တပည့်တော်ကလမ်းညွန်သမားပါဗျာပထမလူလမ်းချော်သွားတာတပည့်တော်နဲ့မဆိုင်ဘူးဒုတိယလူတိတိမမရာဇဝင်လို့ရောက်သွားတာတပည့်တော်နဲ့မဆိုင်တပည့်တော်က
လမ်းညွှန်ရုံသာညွှန်ကြားနိုင်ပါလေဖေရသူ့ပဲကြတော့ခါထုတ်ဖေရကအဲ့ဒါကိုပြန်ပြီးတော့ဥပမာလေးနဲ့ဥပမေယပြန်ပြီးမြင်ကဏ္ဍကမောက္ကလံပုံနာတဲ့ထို့တူပဲငါဘုရားသာသနာတော်မှာငါဘုရားရှင်ကစေတားတို့စေတမီတို့နိဗ္ဗာန်ဆိုတာရှိတယ်အဲ့ဒီနိဗ္ဗာန်ဆိုတာဟာဘယ်တော့မှပူခြင်းမရှိဘယ်တော့မှနာခြင်းမရှိဘယ်တော့မှသိခြင်းမရှိတော့ပူခြင်းနာခြင်းသိခြင်းတို့ဤချုပ်ခြင်းယုံသိညာနိဗ္ဗာန်ရှိတယ်သူနိဗ္ဗာန်ကိုသွားရဖြစ်တဲ့မိခင်ရှင်ပါအကျင့်တရားနဲ့ရှိတယ်တရားတွေဟောပေးတယ်တရားတွေပြပေးတယ်ငါဘုရားနဲ့တပည့်သာဝကတွေကတရားတွေဟောတရားတွေပြလမ်းပြပေးတယ်သို့တော်ဧကေသောတချို့သောပါချို့သောပုဂ္ဂိုလ်တို့သည်နိဗ္ဗာန်နဲ့နိဗ္ဗာန်လို့အာရတ္တိရောက်ပြီးတော့ဧကေသောအချို့သောပုဂ္ဂိုလ်တို့ကြပြတော့နိဗ္ဗာန်နဲ့နိဗ္ဗာန်လို့နာရတ္တိမရောက်သည်ဒါပါပဲနဲ့သံဃာဝေဥပါဒေမှာတဝေဝေတလဲလဲနဲ့နှမောပြီးတော့ကိတာညောင်းတဲ့မှာမြုပ်ပြီးတော့နေကြပါတော့တယ်ခဏကမောက္ခလံဘုံနာငါဘယချင်းကညောင်းပြတယ်ငါဘယရဲ့တပည့်သာသာဝကတွေကညောင်းပြညောင်းပြပေးပါတယ်ဒုက္ခတွေခြုံကြီးနိဗ္ဗာန်ဆိုတာရှိတယ်ပဲတော့နိဗ္ဗာန်သွားရလမ်းလည်းရှိတယ်မေခင်ချက်ပါသီလမေခင်သမာဓိမေခင်ပညာမေခင်ရှိတယ်အဲ့ဒါလို့မြင့်ခင်ချစ်ပါခြင်းတရားလည်းရှိတယ်ညွန်ပြတဲ့ပုဂ္ဂိုလ်လည်းရှိပါတယ်နိဗ္ဗာန်ရှိပါလေကဲနဲ့တရှိသောပုဂ္ဂိုလ်၏မြင့်ညာဘုံညာနိဗ္ဗာန်ကိုမြင့်မောက်ပြုပြီးတကားလတရှိပုဂ္ဂိုလ်၏မြင့်ညာဘုံညာနိဗ္ဗာန်နဲ့အလံဝေးပြီးတော့သွားတာဘာကြောင့်လဲနဲ့ကဏ္ဍကမောဟလာပုံနဲ့ငါဘုရားရှင်ကညွန်ကြားယုံသာညွန်ကြားနိုင်တယ်ငါဘုရားရှင်နဲ့တပည့်သာဝကတိကဟောလုံသာဟောပြီးနိုင်တယ်အရောက်မပို့နိုင်ဘူးရောက်အောင်ကိုလို့သွားရမယ်သောတဲ့ကမှာဤစနစ်တကျသွားမှရနိုင်တယ်မြေကြီးမှာပရိပဒနံအတဲ့ညွန်ကြတဲ့အတဲ့ထိုင်တဲ့ခါမှာတတိဝရိယဉာဏ်နဲ့ရတဲ့ခါလည်းတတိဝရိယဉာဏ်စဉ်ဉာဏ်ကြောက်တဲ့ခါလည်းတတိဝရိယဉာဏ်လျောင်းတဲ့ခါလည်းတတိဝရိယအရိယဘုံနဲ့အရိယဘုံတိုင်းမှာတတိပဒံတရားကိုလက်ခံထားပြီးတော့ဗမာထက်တဲ့အလေးကျင့်တွေကြိုးစားမှများမှများလာသည်ရှိတော့ကာယကံတွေလုံးကျုံလာတယ်ဝစီကံတွေလုံးကျုံလာတယ်မနောကံတွေလုံးကျုံလာတယ်လမ္မာဝါစာမုဒဝါဒမပြောတော့ကုန်တယ်ရံသွဲတဲ့ဇလုံးကိုမပြောတော့ကျန်ကျန်တန်တဲ့ဇကတဲ့ဖက်သက်ပုဂ္ဂိုလ်နားထဲမှာမဆံ့အောင်မပြောတော့မဲ့ဘုနိဗ္ဗာန်မှာပင်ဖြင်းတဲ့ပင်ဖြင်းတဲ့ဇကကိုမပြောဆော်အဲ့ဒါသမ္မာဝါစာမဂ္ဂိသီလမုဒ္ဒဝါဒပိသုဏဝါဒဘရုဒ္ဓဝါဒသမ္ပပလပဝါဒဝစီလေးပြချောင်းကျင်တဲ့သမ္မာဝါစာမဂ္ဂိဝဇိကံလေးပါးကိုချောင်းကျင်တဲ့တမဝါစာမေခင်ဖြစ်ပါဏာတိပါရအာရိဏနကာမိသုမိစ္ဆာစရာဆိုရယ်ကာယကံသုံးပါးကိုလုံးချုံတမကမ္မန္တဖြစ်တယ်တမကမ္မန္တသီလမေခင်သည်သောသမတဘုသောဥစ္စာမကုသူတဘသံမြာသလိနေမပြတ်မဟုကာယကံသုံးပါးလုံးချုံတယ်ကာယကံသုံးပါးနဲ့ဝစီကံလေးပါးလုံးချုံပြီ။တမ္မာဝါစာတမ္မာကမ္မနာတမ္မာအာဇီဝအသည်မွေးဝမ်းကြောင်းစင်ကြယ်တယ်။မနောကံကိုအထွတ်အမြတ်စောင့်ချောက်လာတဲ့ဉာဏ်တရားအသည်မွေးဝမ်းကြောင်းစင်ကြယ်တယ်။မကောင်းသောအသည်မွေးဝမ်းကြောင်းမပြုလို့တော့တရားမကြိုက်တရားမကြိုက်သံဃာမကြိုက်တဲ့အပြုမူရာတွေမပြုတ်တော့တိလမေကင်တမာတိမေကင်တမာဝါယမဘာမတ်တဲ့ကြိုးစားပွားများအထုပ်တမ္မာတတိစုစုဆက်တဲ့ယုတ်တနန္တပရမတ်တန်တာတိဘာမစုစုဆိုင်တဲ့အဖာမတ်တဲ့ကက်ကပ်ပြီးကြည့်တမ္မာတမာတိ
စူးစမ်းမှညာတာစိတ်တည်ငြိမ်ပြီးချမ်းချမ်းသာသာလေးနဲ့ခန္ဓာသဘောနဲ့ခန္ဓာတို့တွင်ပြီးမြင်တမာတိမြင်ကြတော့မှာသမ္မာသင်္ကပ္ပမြင်ကြသုံးသပ်နေရုပ်တရားနဲ့ပတ်သက်ပြီးသုံးသပ်နေတယ်ဝေဒနာနဲ့ပတ်သက်ပြီးသုံးသပ်တယ်ပညာနဲ့ပတ်သက်ပြီးသုံးသပ်တယ်သင်္ခါရနဲ့ပတ်သက်ပြီးသုံးသပ်တယ်ဝိညာဉ်နဲ့ပတ်သက်သုံးသပ်တယ်ခန္ဓာ၅ပါးကိုသုံးသပ်တယ်အိဇာလာအနိဇာလာဒုက္ခလာဒုက္ခလာအတ္တလာအနတ္တလာသုဘလာအသုဘလာအဲ့ဒါသုံးသပ်တယ်စင်ကြင်သုံးသပ်တယ်သမ္မာသင်္ကပ္ပမဂ္ဂင်ကသုံးသပ်ယုံတာသုံးသပ်နေတယ်မဆုံးဖြတ်နဲ့သမ္မာဒိဋ္ဌိမဂ္ဂင်ကမှဆုံးဖြတ်ချက်ရှာလိုက်တယ်သမ္မာဒိဋ္ဌိမဂ္ဂင်ကဆုံးဖြတ်ချက်ရှာလိုက်တာဩခန္ဓာကပေါ်လာတဲ့သဘောမှန်တယ်များတို့လေသူ့အတူဖြစ်ပြီးပျက်စီးတဲ့အနိစ္စပါလားဖြစ်ပြီးပျက်စီးတဲ့ဒုက္ခပါလားဖြစ်ပြီးပျက်စီးတဲ့အနတ္တပါလားမွေးလာတဲ့ခန္ဓာကိုယ်ကြီးတို့သိဖို့လမ်းမဲ့သွားနေပါလားလို့မြင်ဒါကြောင့်ဇာတိတရားလက္ခဏာသူများဘုလို့တို့နောက်ဘူးစင်းစေတေမဲ့လည်းတော့အသက်အနဲ့မယွင်းတေချာဖြစ်မြဲတာတည်းလို့ဆိုပရိသန္တိဇာတိရလာတဲ့ဤကစပြီးတရွေ့ရွေ့တွင်ပုံသင်္ကန်းလေးပြောင်းလဲပြီးတော့ဇရာတွေဖြစ်လာ၊ဗျာဒိတွေဖြစ်လာ။နောက်ဆုံးဒုထောက်လက်မြောက်ပြီးတော့သေမင်းခေါ်ရသူလက်ကြရမည်။အဲ့ဒါခန္ဓာကိုသုံးသပ်ခန္ဓာတစ်ခုလုံးကိုဉာဏ်ဖြင့်သုံးသပ်တယ်လုံးဝပြီးတော့မှဆုံးဖြတ်ချက်ချတဲ့တမာတိတိမကိန်ကဘာပဲဖြစ်ဖြစ်ဖြစ်ပြီးပြက်နေတာပဲဆုံးဖြတ်ချက်ချလိုက်ရုပ်ပိုင်းဆိုင်ရာကြည့်လိုက်ပြန်တဲ့ရုပ်တက်တို့ဒီလည်းပဲစက္ကန့်နဲ့ဖြစ်ပြီးစက္ကန့်နဲ့ပြက်နေတယ်ခန္ဓာနည်းနဲ့ဝေဒနာတို့ဒီစက္ကန့်နဲ့ဖြစ်ပြီးစက္ကန့်နဲ့ပြက်နေတယ်သင်ညာခန္ဓာနဲ့ဖြစ်စက္ကန့်နဲ့ဖြစ်ပြီးစက္ကန့်နဲ့ပြက်နေတယ်ဒိဋ္ဌာနဲ့ခန္ဓာဒီလည်းပဲစက္ကန့်နဲ့ဖြစ်ပြီးစက္ကန့်နဲ့ပြက်နေဝိညာဉ်နဲ့ခန္ဓာနဲ့စက္ကန့်နဲ့ဖြစ်ပြီးစက္ကန့်နဲ့ပြက်နေအမြင်မဲ့တရဆက်ဖြစ်ပြီးပြည့်နေတဲ့အနိစ္စသဘောဖြစ်ပြီးပြည့်စည်နေတဲ့ဒုက္ခသဘောဖြစ်ပြီးပြည့်တဲ့အနတ္တသဘောပါလားလို့ဆုံးဖြတ်ချက်ချပြီးတော့မြင်နေတာကသမာဓိတိမကေသမာဓိတိကောင်းသောအမြင်သမာသင်္ကပ္ပကောင်းသောအကြံစီသမာဝါရမကောင်းစွာအထုသမ္မာတ္တိကောင်းစွာစူးစိုက်တယ်။သမ္မာသမာဓိကောင်းစွာတည်ငြိမ်တယ်။သမ္မာဝါစာကောင်းစွာပြောဆိုတယ်။သမ္မာကမ္မန္တကောင်းစွာပြုလုပ်တယ်။သမ္မာအာဇီဝကောင်းသောအသက်ဝေဝံကြောင့်ဖြစ်တယ်။ကဲ။အိမေဂေရှိဘာအကျင့်တရားသည်အဲ့လကဏကမောက္ကလံပုံနာအေမေခင်ချစ်ပါအကျင့်သီလမေခင်တမာတိမေခင်ပညာမေခင်ဆိုတဲ့မေခင်ချစ်ပါအကျင့်တရားအတိုင်းအဘံဘံထက်ထက်ကြိုးစားပွားများအားထုတ်ကြမယ်ဆိုရင်ကြိုးစားလာနေတဲ့ကိလေသာတွေပါလာတယ်ကြိုးစားအားထုတ်လာတဲ့ကိလေသာတွေပါပြီးတော့တချင်ချင်းမှပန်းနိုင်ဖြစ်တဲ့မေညာပုံညာနိဗ္ဗာန်ပန်းနိုင်လမ်းကင်သွားမှာပဲငါဘုရားညွန်ပြတဲ့အတိုင်းမြစ္စည်းမပရိပဒာလံအတိုင်းကျင့်ကြံပွားများအားထုတ်သောပုဂ္ဂိုလ်မှသာလျှင်မြညာဘုံညာကိုမျက်မှောက်ပြုပွားပြီးတကယ်သို့ငါဘုရားရှင်ရဲ့ဆိုဆိုမှသောတရားတော်မြတ်ကိုမလိုက်မလံမကျင့်မကြံမအားမထုတ်ဘူးဆိုရင်တော့မြညာဘုံညာနဲ့အလံဝေးသွားတာပဲကဏကမောက္ကလံဘုံနာတချို့သောတချို့သောပုဂ္ဂိုလ်တို့သည်ငါဘုရားဆုံးမတဲ့တရားတော်မြတ်ကိုတသဝေမတိလိုက်နာကျင့်ကြံပွားများအားထုတ်ခြင်းကြောင့်ဩချင်းကိယနာချင်းကိယသေချင်းကိယနိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုသွားပြီးတကဲ့သို့တချို့တချို့သောပုဂ္ဂိုလ်တို့ငါဘုရားနေတော်ငါဘုရားတပည့်တော်ကများဘယ်သူပဲတရားဒီဟောပြီးဟောညာတော်လည်းမလိုက်နာဘူးကိုတို့ထင်သလိုမှတ်တယ်ထင်သလိုနေတယ်ထင်သလိုသွားနေတယ်ကြည့်တဲ့ကြောပုဂ္ဂိုလ်တွေတရားစကားလာဝင်ကြတဲ့တချို့နေရာတွေဒီကပြောပြတဲ့ယောဂီဘယ်လိုမှပါဘယ်လိုမှပါထိုင်တဲ့ကဘယ်လိုမှယက်တဲ့ကဘယ်လိုမှသွားတဲ့ကဘယ်လိုမှမပုံမနီးတွေပြုတ်ပြတယ်ဗဇက်ကအမြုပ်ထောက်အောင်ပြောတာပြောတာတော့မ
လေကျောင်းကလေဘရုံထအောင်ဟောပြီးပြောပြီးတာဒါပေမဲ့တချို့တချို့ပုဂ္ဂိုလ်တွေကြံ့ကြံ့တော့နားမထောင်ကိုမတ်ရှင်လို့မှတ်တာကိုလို့ရှင်လို့လို့ထားတယ်အဲ့ဒီတော့ဒီပုဂ္ဂိုလ်တွေကိုမတ်ရှင်လို့မှတ်လို့နေတော့နေလို့ရှိရင်တရားနဲ့ဤသလားဝိသလားဘာပြဲလို့နားမထောင်လို့နားလည်းပဲเนาะဒီကကမ္မထံပေးတဲ့ပုဂ္ဂိုလ်ကမ္မထံဆရာရဲ့အဆုံးအမတရားအတိုင်းလိုက်နာကျင့်သုံးမှကမ္မထံဟောတဲ့ပုဂ္ဂိုလ်ရဲ့တရားသားလေးကိုဘုရားအဆုံးအမလေးဟောပြီးတဲ့ပုံပြီးတဲ့ကမ္မဒီနည်းနဲ့ကျင့်မှနားလည်လာမှာပေါ့သဘောပေါက်လာမှာပေါ့ကိုယ့်ဘဝကိုချောက်ချက်မှကျင့်တယ်လို့ချောက်မှန်နေလို့ရှိရင်တော့သဘောပေါက်ပါမလားဟောတာကတရားကျင့်နေတာကတရားဆိုဘယ်တော့မှမညာပူညာမရနဲ့နားလည်ပြီနော်ဟုတ်တယ်သူကလည်းဘုမလေးမနာမချက်မကြမှာအမတုတဲ့ပုဂ္ဂိုလ်တွေမညာပုံညာနဲ့ဤသလားဝိသလားဤရဲ့နဲ့သာသနာထဲမှာလူဖြစ်ရင်နိဗ္ဗာန်နဲ့ဤတယ်နော်သာသနာတွေကလည်းမှာလူဖြစ်တဲ့တဲ့တမဘုံနိဗ္ဗာန်နဲ့ဤပါတယ်သို့တော့ဒီဘုရားဆုံးမတဲ့မလေးမနာမချက်မကြမှာအမတုကိုဆိုရင်ထိုပုဂ္ဂိုလ်တွေဤလည်းရဲ့နဲ့ဝိပါတယ်တဲ့အဲ့တော့ဝေးတယ်လေဆိုရင်အရှိနဲ့အနောက်လိုဝေးတယ်။တောင်နဲ့မြောက်လိုဝေးတယ်။ခေါင်းပင်နဲ့မြေကြီးလိုဝေးတယ်။ဟုတ်လား။အရှိနဲ့အနောက်ဒီအလုံးဝေးတယ်လို့တောင်နဲ့မြောက်ဒီလည်းအလုံးဝေးတယ်။အထက်နဲ့ခေါင်းပင်ရံနဲ့မြေကြီးနဲ့တော့ဝေး။ဘယ်လဲသမုဒ္ဒရာဒီဘက်ကနဲ့ဟိုဘက်ကဒီလည်းဝေးတယ်။ထို့တူပဲတဲ့။သူရာကောင်းကြီးများရဲ့ဆူဆုံးမှသောတရားတော်မြတ်ကိုနံပါတ်1ယောနိသောမနတိကာရနှလုံးသွင်းမှန်မှုတို့ဖြင့်နာယူမသားမှုမရှိနှလုံးသွင်းမှန်မှန်နဲ့နာယူမသားမှုမရှိခဲ့ပြီးရှိတော့တရားတော်ထိုင်တာပဲဘာဖြစ်နေမှန်းမသိဘာပေါ်နေမှန်းလည်းမသိဘလို့မှတ်ရမှန်းလည်းမသိတခါတရံကြချွတ်ချွတ်ပုဂ္ဂိုလ်တွေတရားစကန်းသာပြီးသွားတယ်ရှင်ဘုရားတပည့်တော်ဝင်ရင်ထွက်လို့တော့မှတ်ပါလေဗျာ80ပါမှတ်ရပါလေ။အော်9ရက်10ရက်လောက်ကိုဖတ်ဖတ်မျိုးအောင်ဟောတာ။လေကြောင့်ကလေဘရောင်ထအောင်ပြောတာ။ဒါပေမဲ့ဝင်ရင်ထွက်လို့မှတ်လို့ရပြီဗျာ။သူငင်ငင်လေးတော့ဖြစ်လာပြီ။80ဘယ်လိုမှတ်ရမှာ။ယောက်ရဲ့ဆက်ပြီးတော့မပြောပါနဲ့။အခုမှပလင်ကစင်းလာသေးတယ်။တရား6ဘုဒ္ဓလား။ဘာ6လဲ။80ပြီဘာမှတ်ရမှာ။ကိုယ်လည်းပြောခဲ့ပြီတရားဟောတဲ့ကပြောခဲ့ပြီဩဝါဒပေးတဲ့ကောင်ပြောခဲ့ပြီဟောနေတာဝေလင်ထွန်းကြီးကအစဝေဝေလင်ထွန်းကြီးကသာဝိပဿနာထက်အောင်ကြိုးစားရဖို့ကြိုးစားရမယ်လို့ပြောခြူသေးတဲ့ဝေလင်ဒီခြူရှူမှုတွေနာတိပြတ်မှာထိပြီးဖြတ်ဆုံးရှိတော့ဝေလင်ရဲဖြတ်ပြီးပြတ်သွားခြေထုံးလိုက်တဲ့ထွန်းကြီးကလည်းနာတိပြတ်မှာထိပြီးနာတိမဲ့ချုပ်တော့ပါတယ်ထွန်းကြီးကလည်းဖြတ်ပြီးပြတ်ဝေလင်ကလည်းပြတ်လိုက်ပြတ်လိုက်ထွန်းကြီးကလည်းပြတ်လိုက်ပြတ်လိုက်ရှင်ကြနေတဲ့ဝိလင်းထွက်လျာတော့သူဖြစ်ပြီးတော့သူပြစ်နေတာဒီကိုညံလေးနဲ့အကဲကဲပြီးကြည့်ရမယ်နဲ့ဝိလင်းထွက်လေကိုမှတ်ယူနေမပြီးဘူးဝိလင်းရဖြစ်ပြီးပြစ်သွားတာဒီထွက်လေလေးပေါ်လာပြန်ပြီဝိလင်းခန္ဓာ၅ပါးပဲထွက်လေလည်းခန္ဓာ၅ပါးပဲဝိလင်းခန္ဓာ၅ပါးကြည့်နေစီမှာပဲရှင်မူလေးပေါ်ဖြစ်ဆိုနာတိပြမှာထိပြီးဖြတ်ဆိုချုပ်ပေါ်ပါလားမရှိတော့ဖြစ်ပြီးပြစ်သွားတာအစမ်းတွေထွက်လေပေါ်လာပြန်ပြီခန္ဓာ၅ပါးကြည့်နေစီဖြတ်ဆိုမရှိကြတော့တတ္တိကုပ္ပယဝေလီခန္ဓာ၅ပါးထွက်လေခန္ဓာ၅ပါးအဲ့ဒီဝေလီနဲ့ထွက်လေကြတော့ကံတတ္တိတွေကကြီးစုပြုလို့သားလေအသက်ရှင်နေတာတို့အသက်ရှင်နေတာကဝေလီနဲ့ထွက်လေကြမှာကုသိုလ်ကံတတ္တိကဆင့်ပေးနေလို့သိရှိတယ်တည်ရဆိုတာလေရှုသွင်းတဲ့ဝေလီတွေထွက်လေမပေါ်ရင်သိတာပဲရှုထုံးလိုက်တဲ့ထွက်လေသည့်ဝေလီအစားမထိုးရင်သိတာပဲသိတယ်ဆိုတာအကြာကြီးမဟုတ်ဘူးနော်နားလေလားရှုသွင်းတဲ့လေသည်အစာချုပ်ပြီးထွက်လေမပေါ်ရင်ဘာဖြစ်ပြီဒေတာပဲသိပြီအဲ့ဒါသိတယ်ဆိုတော့အချာကြီးမဟုတ်ဘူးဒီတရှုတချမ်းတွေမှသိနေတာရှုသွင်းတဲ့လေသည်အစာချုပ်ပြီးထွက်လေမပေါ်တော့ဘူးကံကဖက်ကနေရက်သွားပြီဆိုရင်ရှုသွင်းမှုတခုလာဖြစ်ပြီးတော့ဖက်ကနေရက်သွားပြီကံရက်တာနဲ့သိတာပဲဒါအိမ်ရအိမ်ရင်းနဲ့သိရတရှုပုဂ္ဂိုလ်သမီးစားနေတယ်အလုံးလိုက်နေတည်သွားတာတချို့ပုဂ္ဂိုလ်ဟိုအ
အာဂဇလူတယောက်တွေ့လိုက်တယ်အာဂဇတွေမောင်းကြီးမမရဲ့တဝက်ကြီးတိုင်းဆိုပက်လိုက်လဲပြီးခောက်ခောက်တည်သွားတာတချို့ကစကားပြောနေတယ်မေခွန်းစကားပြောနေတဲ့တိုင်းဆိုလက်သွားတာအခက်နဲ့လဲချပေးသေးတာအော်စီစံပြောနေရင်ပြောနေနေသေးတာတုံးတော့အမျိုးသားတယောက်တင်မြောက်တယောက်ဈေးကပြန်လာကြပြိုင်ပြီးစကားတွေပြောပြောပြောစကားပြောလာကြကာတတိကဘိမ့်ပြုတ်ပြီးတော့လာတော့ကအချိုင်းလိုက်တာသူတို့မှလူတို့နေရာမှာဒီအမျိုးသားလေးတွေပုံကိုဘိမ့်ကနေတော့နောက်ကနေတက်လိုက်တာဒိုင်းဆိုမောက်ကမောက်တည်တယ်ခါတည်လှုပ်ကမလုံးနေတော့ကန်တရားရှင်တလန်းတွေမှာကန်ကုန်သွားချာတာနားလည်ပြီနော်နှစ်ယောက်ရှိတယ်တယောက်ကမတည်ဘူးတယောက်ကတည်သွားတယ်ဟုတ်တယောက်ကကြံနေတယ်ဆိုတော့သူကုသိုလ်ကရှိနေတယ်နေဖို့ကုသိုလ်ကရှိတယ်ကရှိအဲ့ဒီရှိမှလောကကြီးရပ်သွားတာကံရပ်တာနော်ဒါကြောင့်ကံကုန်ရင်ပြန်မဆုံးဘူးလို့ပြောတာပေါ့ကံကုန်မို့ချို့လက်တွဲဖြုတ်ကသို့သို့ဆောင်းရင်ခရီးနေတို့တွေဧည့်တယ်ဧည့်တယ်ခဏဆုံးနေရဒီနေ့ဘုန်းကြီးတို့တရားဓမ္မတွေအင်ရှင်တွေလည်းဧည့်တယ်ဒီလားအားလို့ဧည့်တယ်အာလို့ခက်တာခဏလေးဒီနေရာမှာမလုပ်ဖို့လာကြတာကုသိုလ်ကြီးဖို့လာတာကုသိုလ်လုပ်ဖို့လာနေကြသုံးရကုသိုလ်သုံးရတရားစကားတော်သုံးရကုသိုလ်ကြီးမှာကုသိုလ်ပြီးပြီပြီမနေ့ပြန်ဒီချိန်မရှိတော့ဘူးဒီကုတော်လည်းမရှိတော့ဒီလူတွေရောရှိဦးမလားပြန်သွားမလို့အိမ်ပြန်မှာပေါ့ဟုတ်လားမပြောင်းနဲ့လေဒီမှာဆက်နေတရားအထုပ်ပေါ့ရှင်ပြန်သုံးရတောင်မှအင်းအင်းနဲ့ကြိုးစားလာတာအရင်ကမှမနေ့ကအီအီမီလုံးလုံးရတာဗျာလေးရငါးရဆိုတော့မလွယ်ဘူးဗျာဟုတ်ကဲ့လားကျိုးကြောင့်ပြောပြတာပြောပြတာလောကမှာတန်ကုန်တဲ့နေ့ညဆုံးဖို့အကြောင်းချင်းဒီနေ့ကုန်ရတဲ့နေ့ကဒီနေရာမှာလာဆုံးကြဒီနေ့ပြန်ဆုံးတဲ့ဘာရှိနေသေးလဲဒုက္ခဒုက္ခရှိနေတယ်ဒီတရားတွေဒီကိုယ်တော်လေဒီတရားတွေဟောမလဲပြောနေအောင်ကကုသိုလ်ကရှိတယ်။တရားဓမ္မတွေဒီတရားကိုနိုင်ယူမသကျင့်သုံးဖို့တော့ဒီနေရာမှာကုသိုလ်ကံရောက်အောင်ပို့ပေးတယ်။ဒါကုသိုလ်ရှိနေတာလို့။ကုသိုလ်အသက်ရှင်နေသေးတာယုံနဲ့နာဥဒ္ဓမကွဲပဲအသက်ရှင်နေသေးတာကုသိုလ်ရှိလို့ဒီကုသိုလ်လုပ်ဖို့အတွက်ဟုတ်ကဲ့လား။ကြည်ဟုံးကဲကုံဝဲတဲ့သုံးနေနဲ့လည်းနည်းနည်းသုံးလို့ပေါ့တော့အာ2021 2020ဟိုကိုပဲတည်ကြတာတယောက်ပြီးတယောက်ခဏခဏအိုမာဒီမာအမေရိကန်နဲ့မှာရန်တကရန်မာတွေဟိုမနေ့ကိုတည်သွားတာဒီပေါ်20 30လောက်ပြတ်ကျသွားတာယူရောက်မှာဆိုရင်ရန်တကမှာစာပို့လာတယ်ဘုမကြီးအဖေရောက်ကမှလုပ်တဲ့ပုဂ္ဂိုလ်ကိုပဲဖြစ်သွားပြီဗျာကိုဆေးရုံပို့လိုက်တယ်ဆေးရုံရောက်ပြီးတော့နိုင်ရွက်လောက်ပဲရှိတယ်စာပြန်ပို့တဲ့ဘုကတည်သွားပြီသားသမီးတွေသွားခွင့်မရဘူးခွေးတိဝတ်တရားတွေပေါ့တရမေကုံသုံးမှတော့တင်ခွင့်မရဘူးဘုန်းကြီးယဟန်သာကထားလိုက်နားလည်ပြီနော်အဲ့ဒါတွေအဖြစ်သေးလို့မကြာခင်ဒီတက္ကမကြီးပြန်ဖြစ်တယ်သူရောက်မှာအမသူဖြစ်တယ်အမသူပြီးနောက်တနေ့ကျရင်နောက်တနေ့ချိန်ဖို့လည်းမရှိတော့သေးပါဘူးခြေစမ်းပါသူအမျိုးသားပြန်ဖြစ်တယ်အမျိုးသားလည်းတည်တယ်သာမီးနေရောက်ပဲကြံလိုက်တယ်အဲ့ဒါငိုပြိုပြီးတော့လမ်းပြီးကြောင်းကြတဲ့ဘုံမကြီးတို့လို့အေးနေတော့ကုသိုလ်ရှိလို့ကုသိုလ်လုပ်ဖို့အချိန်ရှိနေသေးတယ်။ဟိုလိုတည်းကကုသိုလ်လုပ်ခွင့်မရတော့ဘူး။ဘာကုသိုလ်မှသင်သွားတဲ့ပုဂ္ဂိုလ်တို့ဒီဘာကုသိုလ်မှပြုခွင့်မရတော့ဘူး။အခုတို့ကျမ်းမာနေသေးတဲ့ဆိုတာဘာလုပ်ဖို့အတွက်ဒီကုသိုလ်လုပ်ဖို့အတွက်တို့ကျမ်းမာနေသေးတာအသက်ရှိနေသေးတာသဘောပေါက်ရဲ့လားဒီကုသိုလ်ကောင်းမှုလေးတွေကအပေါ်မှာတက်တယ်ဘာလို့နေရလဲ။မင်းကမရှိအမြဲတမ်းအလုပ်လုပ်။အမြဲတမ်းစိတ်ကိုနုံနုံချောချာချာအမြဲတမ်းထား။တရားသည့်ဒီကုသနာနဲ့မကုသိုလ်စိတ်ကိရိတာထောင်းပန်းလာအောင်။လောဘတွေညင်းတဲ့ကုသိုလ်တွေဒေါသတွေညင်းတဲ့ကုသိုလ်တွေမောဟတွေမာမနတွေညင်းတဲ့ကုသိုလ်တွေလို့လောဘဒေါသမောဟတွေဘယ်တော့မှရှိတတ်မတင်နဲ့။ငါလောဘရဲ့ငါဒေါသရဲ့ငါမောဟရဲ့ငါကိုပြန်ပြီးနှိမ့်ဆက်မယ်။လောဘဒေါသမောဟဆိုတာကုသိုလ်လားအကုသိုလ်လား။နေစမယ်ဘယ်ကိုရောက်နေစမယ်အပယ်လေးပုံဒုက္ခပေးမယ်
ိုစိတ်ကိုဘာလို့ရမလဲမကန့်ကြီးစီနဲ့ပြန်ပြီးဟုတ်ကဲ့လားဒီဒုက္ခသုဒ္ဓံလေးမှာမြတ်စွာဘုရားဒါကိုအကြောင်းကြီးခံပြီးတော့ဒါဇေလဝံကျောင်းမှာမြတ်စွာဘုရားတရင်သုံးတော်မူတဲ့ကဟောတဲ့တရားလေးခန္ဓာလေးကကန္နကမောက္ကလံပုံနာကိုဘုရားကမြင်ကန္နကမောက္ကလံပုံနာတဲ့သင်ရံယုံလို့လေသင်နဲ့ရောက်ဘူးတဲ့သင်နဲ့ကြုံးကျင်တဲ့လမ်းညွန်ပြနှစ်ယောက်တော့ပုဂ္ဂိုလ်တယောက်သာရောက်ပြီးတယောက်ကမရောက်တာဘာကြောင့်လဲဆိုတပည့်တော်ကမဆိုင်ဘူးလို့ပြောတယ်။သူပြောတာမှန်သလားမှားလား။ဟမ်မှန်တာကသူကဘာလို့သမားလမ်းညွန်သမားပဲ။ဘုရားရှင်ကအဲ့ဒါသူ့ကိုထောက်ပြီးတော့ဥပမာထောက်ပြီးတော့ငါဘုရားရှင်နဲ့ငါဘုရားတာဝကတရားနဲ့လမ်းညွန်သမားပါ။လိုက်တာကျင်သုံးရမှာကဘယ်သူတို့။ဒီနေ့ဘုံဘုံတို့ကလမ်းညွန်သမားဘုရားကိုယ်ဆိုတဲ့ယူပြီးတော့တရားဓမ္မတွေကိုလမ်းညွန်ပေးတယ်။တိပ္ပံတရားအရှိခံတပြီးတော့ဘလူမပပထန်နဲ့ကဘလူရတ္တကဘတော့ပြတော့ပြတော့ပြနေရှေ့ဆက်ပြီးအထုနေရမှာဘသူလို့ယောဂီများအလို့ဟုတ်ကဲ့လားဒီဘုန်းကြီးနဲ့ဆိုင်ရလောက်ယောဆရာတော်ကတရားတော်ဟောပြီးတော့တရားရအောင်လုပ်မပေးသောဟုတ်လားဘုန်းကြီးကဘက်ထက်မှာအလို့လိုက်ထည့်ပေးရမယ်လို့လို့ဟုတ်လားအဲ့ဒါလို့ဘက်ထက်မှာထည့်ပေးလို့ရရင်တော့ခင်ဗျားတို့ကိုယ်တော့ဘယ်မှာမှထိုင်ကိုမခိုင်းတော့ဘူးလာတယောက်လာအလုံးတရားသောတာပန်တလုံးထက်ပါးစပ်တဲ့ပါးစပ်ဟာချက်ပြည်မှာသွားတယောက်နောက်တစ်ခါမလာနဲ့မမြင်ရှိဘူးခင်ဗျားတို့မျက်နှာကိုဟုတ်လားနောက်တယောက်လာတန်းစီအဲ့ဒါမျိုးဆိုတော့မြောက်ဥစရာတော်စီမှာတန်းစီတဲ့ပုဂ္ဂိုလ်တော်ရှိမယ်နော်ဘာဖြစ်လို့မြောက်ဥစရာတော်ကသောတာပန်ပေးတဲ့မထိုင်မဲနဲ့ပြီတရားထိုင်ဖို့မလိုဘဲနဲ့သောတာပန်သာဖြစ်ရမယ်ဆိုမကောင်းဘူးလား။ဆောင်သိလို့ရှင်တာ။ဟုတ်လား။တရားတွေသိလို့ရှင်တာဒကာရမတရား။မနေ့ကပြောသလိုပေါ့။စိန်လဲကောင်းကြီးကတော့လိုချင်လိုချင်ကိုလောက်အောင်ကြီးကတော့ဟင်းအဲ့ဒါလိုတရားတွေသိလို့ရှင်တာ။တရားတွေသိအားထုတ်ရှင်တာ။သိတရားတွေလို့ရှင်တာ။ဒါပေမဲ့နည်းနည်းလေးကြာကြာလေးထိုင်တော့တခါတခါတော့ဘာလဲကြောက်တချို့ရောက်ရပါပြီ။ဘုရား။နိုင်ကြီးကမှားလာမှမသိအကြာကြီးဖြစ်နေတယ်။ဖြစ်ပြီ။ဟုတ်လား။ဒီကအကြာကြီးတော့နိုင်မှားလာမသိဘူး။ဘုံအိပ်ပျော်ဘောအိပ်မြန်ပျော်နေသလားမသိဘူး။အဲ့တို့ခါသေးတယ်။မှနိုင်ကတော့လည်းရှိနေတာ။နားလေရလား။သဘောပေါက်ရလား။ဘုံပြောတာမှန်လားမှားလား။အမှန်ပြတဲ့အမှန်ပြောတရားရပါသေး။ရှင်းတယ်နော်အဲ့တော့အရာရာတိုင်းမှာတရားဓမ္မတို့တတိအရေးကြီးတယ်ဒီမိမိကိုယ်ကိုမိမိအမြဲတမ်းဗာနဲ့နေရမယ်တတိပဋ္ဌာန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 ်တတိသာသွားသွားတတိနဲ့အမြဲတမ်းရှိနေရမယ်တတိမြဲနေတဲ့ယောဂီပုဂ္ဂိုလ်ဒီဘာဖြစ်တဲ့ကိလေသာခေါင်းပါလာမကင်းသေးဘူးခေါင်းပါလာခင်ဗျားတို့ချင်းချင်းကင်းမလားရှင်မကင်းနဲ့ဟိုမလဲမရသေးဘူးပြန်ရအောင်ပါဟုတ်ကဲ့လားကျင့်သုံးပါးများရင်ပါပြလာမယ်ခေါင်းပါလာမယ်ခေါင်းပါပါများလာတော့မှတပြည့်ပြည့်ယော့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 ပြီးတော့ဘသူနဲ့နေလာမယ်အိမ်နဲ့နေတာမဟုတ်ဘူးနော်ဘာနဲ့နေလာမယ်မညာဖုန်ညာနဲ့နေလာမယ်ဟုတ်လားယုတ်တန်နန္တန်ကြမ်းမြန်တော့ ਪਰ မတ်တန်ကြမ်းမြန်တော့မင်းနိဗ္ဗာန်နဲ့နေလို့မှတ်ရမယ်လို့ဆိုတယ်မဟုတ်လားလိုက်တန်လေးတန်ကြာရင်သမုတ်တရားနဲ့နီးတယ်လို့ကြားရတယ်သိရတယ်ရှင်ရသူတော်ကောင်းတွေကအဲ့ဒါလိုပြောတယ်အဲလိုက်တန်လေးတန်ကြာပြန်တော့သမုတ်တရားနဲ့ပင်လယ်နားလို့ပင်လယ်နဲ့နီးတယ်လို့မြင်ရတယ်သိရတယ်လို့ပဲတဲ့ယုတ်တန်ဉာဏ်သာပရမတ္တာတွေကြားလို့ရှိရင်တော့ဘာနဲ့နီးတယ်နိဗ္ဗာန်နဲ့နီးတယ်မကျန်ဘုံညာနိဗ္ဗာန်နဲ့နီးတဲ့ပုဂ္ဂိုလ်ပဲဒါဆိုရင်ဒဂရမတွေဘာအတန်ကြီးတော့ကြားနေရတို့တို့ပြောယုတ်တာနန္တအနိစ္စသဘောဒုက္ခအနတ္တသဘောခန္ဓာသဘောဒီကိုယုတ်တရားနန္တရားတွေမြဲပိုက်ချက်မှာထည့်တို့ထောင်းပြီးတော့မပြောပြနေဘူးလားမပြောပြနေဘူးလားပြောပြနေတယ်ပြောပြတဲ့အခါမှာယောဂီများကဘာနာနဲ့နားထောင်ရမလဲဉာဏ်ဘာနာနဲ့ဉာဏ်နဲ့နားထောင်ဟုတ်လားဉာဏ်ကလေးနဲ့စိုက်ကြည့်
ယုတ်ဘောဘောနာမဲဘောဘောပေါ်လာတဲ့ယုတ်တဲ့နာနဲ့ပါရမတ်တသာတို့ပေါ်မှာထုတ်ထွင်းပြီးတော့ကျောခန္ဓာဖောက်ပြန်နေပါလားဖောက်ပြန်မှုသဘောဒီအရှိလာမရှိလာပထမဖောက်ပြန်တာဖောက်ပြန်မှန်းသိတတိပဌာန်အော်ဖောက်ပြန်နေပါလားသိဒုတိယအဲ့ဒီဖောက်ပြန်တဲ့သဘောဒီအရှိလာမရှိလာပြန်ကြည့်လိုက်နားလည်ရလားပထမဖောက်ပြန်တာကိုဖောက်ပြန်မှန်းသိနားလည်ကျင်းနေကျင်းနေလို့မှတ်မှန်းနေအော်ဘုဒ္ဓံဘုဒ္ဓတော်ပတ္တတိဘုရားကအရှိကိုရှိတဲ့နဲ့ဖောက်ပြန်တဲ့ခန္ဓာဖောက်ပြန်နေပါပေါ်လာလို့သိပါတယ်ဒုတိယအဲ့ဒီဖောက်ပြန်တဲ့သဘောသည်အရှိလားမရှိလားပြန်ကြည့်ပထမတော့အရှိပါပဲပြန်ကြည့်လိုက်ပါဦးတင်းသဘောလေးပေါ်လေပြန်ကြည့်လိုက်ရှိသေးလားတောင်းသဘောလေးအစားထိုးပြန်ကြည့်လိုက်ရှိသေးသလားကျင်းသဘောလေးပေါ်နေတဲ့ကြည့်လိုက်ရှိသေးသလားရာတဲ့သဘောလေးပေါ်လဲကြည့်လိုက်ရှိမရှိသူကဧည့်သည်တွေကိုနာမည်နော်ခန္ဓာကပေါ်လာတဲ့သဘောမှန်တယ်များတို့သည်ဧည့်သည်ပဲဧည့်သည်ဆိုတာခန္ဓာပဲဟုတ်လားပြီးပြန်သွားတာပဲအပြင်ကဧည့်သည်ဒီခန္ဓာခန္ဓာအိမ်အလဲပတ်လာပြီးပြန်သွားတာပဲကြာကြာနေသလားအဲ့ဒါလိုပဲမြင်စိတ်ဆိုတာလည်းဧည့်သည်ပဲကြားစိတ်ဆိုတာလည်းဧည့်သည်ပဲနာစိတ်ဆိုတာလည်းဧည့်သည်ပဲစာစိတ်တောက်စိတ်ဆိုတာဧည့်သည်ယန္တာကောင်းစိတ်ဆိုတာဧည့်သည်အဲ့ဒါအပြင်ဧည့်သည်ဟုတ်လားလူကြီးများနဲ့အာရုံစိတ်တွေသဘောကျနေတာလေလောဘဧည့်သည်အတွင်းဧည့်သည်စိတ်ထဲမှာနှလုံးမသားရဖြစ်နေတာလေဟုတ်ဧည့်သည်ဒေါမနတာဒီဝိမေမနေတာလေမောဟဧည့်သည်အဲ့တော့တရားမှတ်ရင်းမှတ်ရင်းနဲ့တခါတော့သရတရားတွေထက်တာဟိုဆရာတော်တရားဟောတာတရားတွေကောင်းတရားအထုတာကောင်းတယ်ငါဆရာတော်ဘာလူမဲဟောဖြစ်လာတယ်လူဖို့တန်ဖို့စိတ်ဖြစ်လာတယ်ဘာလူမဲသာသနာ့ဘုရားဆရာတော်ဘာလူပေးမယ်ညာလူပေးမယ်ဖြစ်ရောတရားအားထုတ်တဲ့အခါမှာလူဘုံတန်ဖို့စိတ်တွေလုံးဝပယ်ထားရလူကြီးတန်းကြီးတဲ့စိတ်ကကာမဝဇ္ဇစိတ်လောကီစိတ်ဒီခန္ဓာကိုညာဆိုင်နေတဲ့သဘောကလောကုတ္တရာစိတ်ဖြစ်ချင်းဖြစ်ချင်းကိုမြင်နေတဲ့စိတ်ကလေးကလောကုတ္တရာအနုဇာဖြစ်အကြံစာဖြစ်ဖြစ်ဖြစ်ဒီဖြိုင်းဖြိုင်းမြင်တာလည်းလောကီစိတ်ပဲရှိသေးတယ်ဖြစ်ပေတဲ့မုံညာပေါ်နေတဲ့ခန္ဓာကိုယ်မုံညာပေါ်နေရတဲ့လောကီစိတ်ပဲရှိသေးတယ်။ဖြတ်ခနဲ့ဒီတေကတတက်ကအတေကတတက်နိဗ္ဗာန်တဲ့ကိုမျက်မှောက်ပြုသွားပြီဆိုတော့မှလောကုတ္တရာစိတ်ဖြစ်သွားတာ။ညာလည်းပြီနော်။အဲ့တော့ယောဂီရဲ့တဏ္ဍာန်ထဲမှာရုပ်ပေါ်ပေါ်နာမပေါ်လာတဲ့အာယုမန္တိများဒီပထမပေါ်တာကိုပေါ်မှန်းသိ။ညာလည်းရလား။သစ္စာဘုရားရှင်ကယန္တုတဲ့သင်တို့ပြီဒီခန္ဓာ၅ပါးကိုဒုက္ခသစ္စာကိုမြင်အောင်ကြည့်ပါလေ။ရှင်ရဲ့ခြင်းတရားကိုငါဖျောက်ဟောမယ်။ရှင်ရဲ့ကြောင့်တရားကိုငါဖျောက်ဟောမယ်။ရှင်ရဲ့ချုပ်ငင်းကြောင့်ချုပ်ငင်းခြင်းကိုငါဖျောက်ဟောမယ်။ချုပ်ငင်းကြောင့်တရားကိုငါဖျောက်ဟောမယ်တဲ့ဒုက္ခဒုဋ္ဌမှာဓာတိကိုသစ္စာ၄ပါးကိုပြ။ညာတို့ရတ္တိယရှိတဲ့မျိုးပေါင်းသားမျိုးပေါင်းသမီးတို့ဒီဟောဒီခန္ဓာအစဉ်ကိုဉာဏ်ရှင်ပြီးသုံးသပ်ဆင်ခြင်လေးရှိတော့ဥပါဒဏ်နဲ့ခန္ဓာ၅ပါးကိုတွေ့နိုင်မယ်။ဘာကိုတွေ့မယ်လဲ။ဥပါဒဏ်နဲ့ခန္ဓာ၅ပါး။သာမန်ပြောရင်တော့ရူပခန္ဓာဝေဒနာခန္ဓာသိဉ္ဇခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာတခန္ဓာ၅ပါးပဲ။ခန္ဓာ၅ပါး။အဲ့ဒီခန္ဓာ၅ပါးမှာကံ့ညီးတဲ့စိတ်နဲ့ပေါင်းလိုက်တဲ့အခါရုပ်ဘာရနဲ့ခန္ဓာယုတ်ဒီဟူသောဥပါဒဏ်နဲ့ခန္ဓာခံစားခြင်းဒီသောဝေဒနာဒီဥပါဒဏ်နဲ့ခန္ဓာမှတ်တမ်းဖို့ဆိုတဲ့သင်ညာဒီသောဥပါဒဏ်နဲ့ခန္ဓာသင်္ခါရဒီသောဥပါဒဏ်နဲ့ခန္ဓာဝိညာဉ်ဒီသောဥပါဒဏ်နဲ့ခန္ဓာဟောယုတ်ပေါ်မှာငါဖြစ်နေတဏမာနဒိဋ္ဌိဖြင့်တက်ညီနေတယ်ဥပါဒဏ်နဲ့ခန္ဓာကဝေဒနာပေါ်မှာတဏမာနဒိဋ္ဌိတို့ကပ်နေသင်ညာသင်္ခါရဝိညာဉ်တို့ပေါ်မှာတဏ္ဍာမာနဒိဋ္ဌိပပိစ္စတရားတို့ဖြင့်ရပ်ပတ်ထားတဲ့ဉာဏ်တောင်ဥပါဒဏ်နဲ့ခန္ဓာ၅ပါးသည်ဥပါဒဏ်နဲ့ခန္ဓာ၅ပါးပေါ်မှာအမြင့်မပြတ်ခံစားနေရခြင်းသည်ဘာသစ္စာလဲဒုက္ခသစ္စာပဲကြည်ဒကာဓမ္မတွေဖောက်ပြန်တာပေါ့ပေါ့နားလိုက်တာတော့နားနားလိုက်တာတော့ငါဘလို့ဖြစ်ပေါ့လေအဲ့ဒီနာတာပေါ်ငါဆွဲတာဖောက်ပြန်တဲ့အပေါ်မှာငါဆွဲတယ်ခန္ဓာဘုံမှာငါဖြစ်တဲ့အရှင်ခံတယ်။မှတ်သားတဲ့ဘုံမှာငါဖြစ်တဲ့အရှင်ခံတယ်။ပြည့်ပြည့်အမြဲတမ်းပြည့်ပြည့်စိတ်ဆုံးနေတဲ့သဘောမှာငါဖြစ်တဲ့အရှင်ခံတယ်။သိမှုသဘောမှာငါဖြစ်တဲ့အရှင်ခံတယ်။
ခန္ဓာ၅ပါးကိုငါအဖြစ်နဲ့အရှင်းခံခြင်းကြောင့်စိတ်ရတာချမ်းသာတာအမှန်ကငါရှိသလားရုပ်ကငါဟုတ်ရဲ့လားယုတ်ဒီငါမို့ငါမှယုတ်မရုပ်ရှိတဲ့ငါမို့ငါရှိတဲ့ယုတ်ရှိမောင်ယုတ်မောင်ဘူးလို့ရုပ်ဘက်ခံနေပတ်တဲ့ပြည့်သက်ကာယတ္တိ၄ပါးကိုစွန့်နေရမယ်ခံစားတာငါမို့ငါမို့လို့ခံစားတာငါရှိတဲ့ခံစားတာမို့ခံစားတာငါမို့လို့ဝေဒနာခံနာနဲ့ပတ်သက်ပြီးတော့ငါအဖြစ်နဲ့ဥပဒံပြုတ်နေအောင်ကြိုးစားရမယ်အချိန်မှခံတဲ့သက်ကာယတ္တိ၄ပါးကိုပြုတ်နေတယ်ဝေဒနာခန္ဓာမှာသက်ကာယတ္တိ၄ပါးပြုတ်နေအောင်တင်ညာတင်္ခါရဝေယခန္ဓာ၅ပါးပေါ်မှာသက်ကာယတ္တိ၄ပါးကိုပြုတ်နေမယ်တင်္ခါရနဲ့သက်ကာယတ္တိ20သည့်ခန္ဓာ၅ပါးပေါ်မှာသက်ကာယတ္တိ20ရှိဒီ60နှစ်ပါးသောဒိဋ္ဌိတို့သည်ခန္ဓာကိုယ်ထဲမှာရပ်ပတ်ထားအဲ့ဒီ60နှစ်ပါးသောဒိဋ္ဌိအချုပ်သည်သက်ကာယဒိဋ္ဌိပဲသံတောကာယောသက်ကာယောထင်ရှားရှိတဲ့ယုံဉာဏ်ကိုသက်ကာယလို့ခေါ်ယောဝေဒနာသင်ညာသင်္ခါရဝิญญဒီခန္ဓာ၅ပါးကိုသက်ကာယလို့ဟုတ်လားအဲ့ဒီယုတ်ဝေဒနာသင်ညာသင်္ခါရဝิญญခန္ဓာ၅ပါးပေါ်မှာငါအဖြစ်နဲ့သိမ့်ပိုင်လိုက်တဲ့စိတ်ကိုအဋ္ဌိငါခန္ဓာပြီးတော့ခန္ဓာဝါဒီတဲ့ငါသာငါသမီးငါဇနီးငါမယားငါအိမ်ငါယာငါဥစ္စာခန္ဓာဝါဒီငါအဖြစ်နဲ့သိမ့်ပိုင်လိုက်တယ်ဒိဋ္ဌိအရှင်းခန္ဓာဒိဋ္ဌိနားလည်ပြီနော်အမှန်ကအရှင်းခံလို့ရလားယုတ်ကိုအရှင်းခံလို့ရလားဝေဒနာကိုသင်ညာသင်္ခါရဝိညာဉ်ကိုကြည့်ပါလားမနာအောင်တားလို့ရလားမဖောက်ပြန်တားလို့ရလားသူ့ပင်ကိုယ်တိုင်းခန္ဓာကြီးကဘာဖြစ်နေလဲဖောက်ပြန်ပစ္စည်းနေတာပဲခန္ဓာကိုယ်ကြီးကဘာဖြစ်နေလဲအမြဲတမ်းဖောက်ပြန်ပစ္စည်းနေတဲ့အလုကခန္ဓာမဟုတ်လားအဲ့တော့ခန္ဓာကပြတာကိုညာနဲ့ထောက်ပြီးတော့ကြည့်ရအဲ့ခန္ဓာ၅ပါးကတက်ကရခန္ဓာ၅ပါးကငါအဖြစ်နဲ့အရှင်ခန္ဓာကဒိဋ္ဌိနားလည်ပြီနော်ဒါဆိုယောဂီတို့ကတရားမှတ်ပြီဆိုရင်ဘာပဲပေါ့ငါကခန္ဓာဟုတ်ရဲ့ငါနဲ့ဆိုင်ရဲ့လားတကယ်လို့ခန္ဓာကိုတရားအထုတော်မယ်ဆိုရင်ခန္ဓာ၅ပါးကိုဖျက်ရှင်းတဲ့ယဟန္တာတွေကိုလူကြားလိုက်တယ်ပုဗ္ဗကိစ္စအပြင်တရားအထုတော်မယ်ဆိုပရိက္ခာပြုတယ်ခန္ဓာကိုယ်ကြီးကိုဖျက်ရှင်းတဲ့ယဟန္တာတွေကိုလူတန်းပြီးပြီသို့တော်သီလတရားကိုတော့ဘယ်တော့မှဆွံ့လွှတ်ခြင်းမရှိပါဘူးခင်ဗျအဲ့ဒီကခန္ဓာဖောက်ပြန်လာခဲ့သည်ရှိတော့နာလာဘောဘောကျင်နာကြိုက်တာခဲတာပေါ့။အော်ဒီခန္ဓာကိုယ်ရဲ့ငါနဲ့မှမဆိုင်ပဲ။ဖယောင်းရှင်ရဲ့ယန္တနာတို့ကိုလူတန်းပြီးပြီ။ငါကြောင့်ဘာမှမဟုတ်ဘူးသူ့တို့ဘောကိုဆောင်မယ်။ဖောက်ပြန်မပြောနဲ့အယိဒီဆုတ်သွားပြီးစီ။အသွေးတွေခံသွားပြီးစီ။အယုတွေကျင်းဝသွားပြီးစီ။ဒီညင်တော့အိန္ဒြေကလေးဖြင့်ခန္ဓာကိုကဲကပ်ပြီးကြောင်းညာဆိုင်ပြီးတော့ဝရိယတင်ပြီးအားထုတ်ဒါဆိုရင်ခန္ဓာတကိုယ်လုံးဟာငါသဘောဟုတ်ရဲ့လားသူ့သဘောသူဖြစ်ခြင်းနဲ့ဖြစ်မယ်ဖြစ်ခြင်းနဲ့ဖြစ်ဟုတ်တယ်နော်ခန္ဓာကဖြစ်နဲ့ဖြစ်မှာပဲသူကပြည့်နဲ့ပြည့်မှာပဲကိုကဖြစ်အောင်လည်းမကြိုးစားနဲ့ပြည့်အောင်လည်းမကြိုးစားနဲ့ဖြစ်နေတာပြည့်နေတာလေးကိုညံနဲ့မြင်အောင်သာကြည့်ရှင်းရလားဘာကိုကြည့်ရမလဲဖြစ်နေပြည့်နေတာလေးကိုညံနဲ့မြင်ကြည့်နားလည်ပြီနော်ဖြစ်အောင်လဲမလုံနဲ့ပြအောင်လဲမကြိုးစားနဲ့သူ့ဟာသူခန္ဓာတို့မိဒီမှာသူ့သဘောသူဖြစ်ပြီးသူပြနေတာပဲဒါခန္ဓာအလိုမို့လားဘာလုံနဲ့ခန္ဓာအလိုခန္ဓာကိစ္စကတော့အမှုကိုဖောက်ပြန်ပစ္စည်းပြမှာဉာဏ်ကတော့သတိထောက်ပြီးတော့ကြည့်ရမယ်ဝိရိယတင်ပြီးတော့ကြည့်ရမယ်သီခံပြီးကြည့်ရနားလည်ရလားဒါဆိုရင်ခန္ဓာကိုယ်လုံးကငါနဲ့ဆိုင်သလားငါသဘောဟုတ်ရဲ့လားဒါဆိုရင်ဒုက္ခသစ္စာပြပါဘူးယဟန်တို့ဒီဒုက္ခဆင်းရဲဖြစ်ကြောင်းကသမုဒ္ဒယာသစ္စာတဏှာပဲကာမတဏှာဘောတဏှာဝိဘဝတဏှာဤတဏှာသုံးပါးဒီတဏှာတရားတို့ဒီလိုချင်တတ်မဲ့မှုတဏှာမှန်တယ်များတော့သမုဒ္ဒယာသစ္စာပဲအဲ့ဒီသမုဒ္ဒယာသစ္စာတွေဆင်းရဲကြောင်းတရားပဲဟိဆင်းရဲပြည်တဲ့တဏှာခိုင်းတာမလုံနဲ့လုံရှင်တဲ့တဏှာရှိရင်တဲ့တဏမလွတ်နိုင်နိုင်ဘူးဆိုတော့ဥပဒံရှိတဲ့ပြောတဲ့ကာမဘဝအဲသူခိုင်းတာသမုဒ္ဒယသစ္စာသူခိုင်းတာလုံလို့ရှိတော့အိုနာတိထပ်နေတယ်သူခိုင်းတာမလုံနဲ့
ဟေတနာနင်ကချွေးဖို့ကြံနေပြောင်းဖို့ကြံနေတယ်မပြောင်းဖို့မရှိဘူးကြောင့်နင်လို့ပြတ်စမ်းဝရိယတည်းပြီးဇေတံမှလည်းတမုတ်တရားသစ္စာအလှလို့သွားသူနောက်ဆုံးသွားတာခန္ဓာစဉ်တတိကံမတိညာချင်းပြီးအဖမတက်ကြိုးစားနေတာကမေကသစ္စာမေကသစ္စာဆိုတာဗါရဲအဖမတက်တဲ့ကြိုးစားနေတာထိုင်မှယမမှကိရိသာလေးပေါအောင်ကိရိသာပေါအောင်ကိရိသာလေးပေါင်းလာအောင်နေရလောက်ကြိုးစားနေတာဘာလို့ခေါ်လဲဒုက္ခချုပ်ငြိမ်းကြောင်းမေကသစ္စာတိလမေကေတမာတိမေကေပညာမေကေတို့ပြီးကြိုးစားနေတာအဲဒီလိုကြိုးစားမှများလာသည်ရှိတော်ကိလေသာတရားတွေခေါင်းမှကောင်းလို့ဖြစ်ဖြစ်နေဖြန့်ဖြန့်မြင်ပြီးတော့ဖြစ်ဖြစ်မုံညာဆုံးညာတို့စိုက်သွားတဲ့နေသည်ဒုက္ခချုပ်ငြိမ်းခြင်းတရားဖြစ်သွားပြီဒုက္ခချုပ်ငြိမ်းသွားပြီမညာပူညာပေါ်သွားရင်ဒုက္ခချုပ်ငြိမ်းသွားပြီမညာပူညာပေါ်ရတဲ့ကြိုးစားနေတာကဒုက္ခချုပ်ငြိမ်းကြောင်းတရားနားလည်ပြီနော်ဒါကြောင့်သောဘုရားရှင်ကယံတော်တဲ့ဤသစ္စာလေးပါးမြင်တရားကိုသိလို့သိအောင်နံပါတ်တဲ့ဗာသစ္စာပိုင်းခြားမြင်အောင်ကြိုးစားရမယ်တဲ့ဒုက္ခသစ္စာဗာသစ္စာပိုင်းပိုင်းနဲ့မြင်အောင်ကြိုးစားရမယ်အေးဗာသစ္စာပင်နေဖို့အတွက်သမုဒိယသစ္စာဗာသစ္စာပင်နေဖို့အတွက်ပါတ္တဇာနဲ့ပွားများနေရပါတ္တဇာဆိုင်ဖို့အတွက်အဲရမြတ်စွာဘုရားဒုက္ခသစ္စာပရိဇာနာတော်သမုဒိယသစ္စာပဇာန်တော်မေဃသစ္စာဘောင်းဝင်တော်နိရောဓသစ္စာသစ္စိကရိတသစ္စိကရံတော်ဘေဃဝေဥနာတိယဒုက္ခဘေးမှလောကိလုံညာจิตတာจิตသမီးပေါင်းတော်တို့မေသင်တို့သည်ဒုက္ခသစ္စာယုံနာဓမ္မသင်္ခါရတရားတို့ကြီးမားများသောဖြစ်ပြီးမျက်စိနေတဲ့ဒုက္ခသစ္စာကိုပါရိဇာဏံတော်ဗံဗံတတမြေအောင်ကြိုးစားကြကုန်လောသမုဒိယသစ္စာအဘယ်ပုံတွင်ကုန်ကစည်းစည်းတတ်တဲ့တဏအဝိဇ္ဇာတဏဥဆောင်သောသမုဒိယသစ္စာပဇာတော်ပယ်ဆုံးကြကုန်လေမေဃသစ္စာအိုချင်းကိညာနာချင်းကိညာအဘဒေချင်းကိညာနိဗ္ဗာန်ချမ်းသာကိုရစေနိုင်သောသီလသမာဓိပညာမေဃချက်ပါအခြင်းရောဘာဝင်တော်ပေါ်မြတ်အားထုတ်ကြကုန်လေနိရောဓသစ္စာဘယ်တော့မှဩဇာမရှိဘယ်တော့မှနာဇာမရှိဘယ်တော့မှသေဇာမရှိတဲ့ဏိရောဓသစ္စာသစ္စိကရံတော်ကောင်းသောမသွေမျက်မှောက်ပြုနိုင်အောင်ကြိုးစားနိုင်ကြစေကုန်ရာသတည်းအဲ့တော့မိမိရဲ့တဏ္ဍာန်ထဲမှာပိုင်ခြားသိရမယ်ပယ်နိုင်အောင်ကြိုးပယ်ရမယ်ပွားရမယ်မျက်မှောက်ပြုရမယ်အဲ့ဒါဒုက္ခသစ္စာကြီးဒုက္ခတုတ်တန်ဒီလိုရင်းကျတာသစ္စာ၄ပါးအဲ့ဒီသစ္စာ၄ပါးကိုသိဖို့အတွက်ဘာလို့ရမလဲဟိုကအမြဲတမ်းလို့တတိပဒံ၄ပါးကိုအရှိခံထားရမယ်သစ္စာ၄ပါးကိုသိဖို့အတွက်တတိပဒံ၄ပါးကိုအရှိခံထားပြီးကြိုးစားနေရမယ်အဲ့ဒီတတိပဒံဉာဏ်၄ပါးအရှိခံကြိုးစားမှများလာတော့မှသစ္စာထက်သောဉာဏ်ဖြစ်သွားပြီဆိုရင်အရိယာဖြစ်သွားပြီပေါ့ဒါအရိယာဖြစ်ဖို့ကျင့်သုံးစို့။အပြစ်ဖို့ပြန်ပြောပါဦး။အရိယာဖြစ်ဖို့ကျင့်သုံး။အဲအရိယာဖြစ်ဖို့ကျင့်သုံးဖို့တဲ့လမ်းနံပါတ်တဲ့သတိပဋ္ဌာန်၄ပါးအရှိခံထား။ဟုတ်ကဲ့လား။အဲဒီသတိပဋ္ဌာန်၄ပါးကိုအရှိခံထားပြီးတော့ဗာလေးပါဆိုက်အောင်ကြိုးစားရမယ်။အေးသစ္စာ၄ပါးထိုက်အောင်ကြိုးစားနိုင်ကြပါသည်လို့မေတ္တာပို့ပြီးတော့ကဲအာလုံးကိုလောကတလောကလုံးကိုမေတ္တာကမ္မထံစီဖြန့်ကြမယ်အထေရမှာ။ယသရဝရှမ်းသာကိုစိတ်မြဲကြပါစေအန္တရကင်းမင်းတို့ရှင်လည်းငင်းရှမ်းသာကြပါစေအောအယမယသရဝရှမ်းသာကိုစိတ်မြဲကြပါစေအန္တရကင်းမင်းတို့ရှင်လည်းငင်းရှမ်းသာကြပါစေအနန္တစေကြဝလံမြာသရဝရှမ်းသာကိုစိတ်မြဲကြပါစေအန္တရကင်းဖေးတွင်ရှင်လည်းငင်းရှမ်းသာကြပါစေတရားဟောတရားနာမြာသရဝရှမ်းသာကိုစိတ်မြဲကြပါစေအန္တရကင်းဖေးတွင်ရှင်လည်းငင်းရှမ်းသာကြပါစေကိုယ်စိတ်နှပြဘေးရန်ကွာကြမှာကြပါစေကိုယ်စိတ်နှပြဘ
ေယံကွာချမ်းသာကြပါစေမေတ္တာနှလုံးကိုယ်စီသုံးရှင်မြုံးကြပါစေမေတ္တာယံသူဒေါသမှုအမှုကင်းပါစေမေတ္တာရဲ့ချမ်းကိုယ်စီဖြင့်အေးချမ်းကြပါစေခန္ဒီနှလုံးကိုယ်စီသုံးရှင်မြုံးကြပါစေတို့မေတ္တာစွန့်ကဝါလွန်အေးချမ်းကြပါစေတို့မေတ္တာစွန့်ကဝါလွန်ငြိမ်းချမ်းကြပါစေဤသို့ပြုရာမြတ်ဘုံညာကြောင့်အမတ္တခေမံဤနိဗ္ဗာန်ကိုဧကံထုံချောင်းရောက်စေသောယနေ့ယခုအာမတောသမြတ်မြတ်ဘာဂဟုမိဘဆရာမျိုးတဟာနှင့်ကိုမာစံချက်ကိုဆောင်နှက္ခာအရင်စတွင်ရှိသမြတ်လုံးစုံဘုံ31ဖြစ်ဖြစ်သမြတ်ရှိရှိသမြတ်ဝိနည်းရတို့ရာကြပါစေမေင္းအဝေသည်မြောင်းရေသာဒုခောစေသောဥဒောမြတ်မြတ်အမြတ်ယူတော်မူကြပါဘုံလုံးအရိယာသူတော်ကောင်းတို့ဩတာသောမြတ်တာနှင့်ကျွန်ုပ်တို့အားထုတ်ရသောဥဒောမန္တမြတ်တို့ကိုဝမ်းမြောက်ဝမ်းသာစွာဖြင့်တာတုတာတုတာတုဘုသောမြတ်မြတ်မြတ်ယူတော်မူကြပါဘုလုံးအရိယသူတော်ကောင်းတို့ဘုသာသောမြတ်တော်နှင့်ကျွန်ုပ်တို့အားထုတ်ရသောဘုသောမန္တမြတ်တို့ကိုမမြဝန္တာစွာဖြင့်တာတုမန္တုအာတုဘုသောမြတ်မြတ်မြတ်ရူတော်မူကြပါဘုလောအရိယသူတော်ကောင်းတို့ဘုသာသောမြတ်တာနှင့်ယနေ့တို့အားထုတ်ရသောဘုသောမန္တမြတ်တို့ကိုဝမ်းမြောက်ဝမ်းသာစွာဖြင့်တာတုတာတုတာတုအလုံးကိုကြံပါခြင်းစိတ်ချမ်းသာခြင်းကိုထေတ္တဓမ္မခံစားရ၍မညာဘုံညာနိဗ္ဗာန်ချမ်းသာကိုလင်းမြန်သောပညာတို့ဖြင့်ရရှိခံစားနိုင်ကြပါစေ။